inshallah channel dini season maro no diro sura kausar channel mya Quran ge nausong sura sebu thega sarutha myauk sura phit de sura kausar ge tafsir ko channel tin pya twa ma phitပါတယ်ဒီစာအတဲမိတ်ဆွေညီနောင်များခင်များဒီတော့ဒီစူရာကောက်ဆာအင်နာအတွိနာကလ်ကောက်ဆာနော်ဒီစူရာကောက်ဆာကိုကျွန်တော်တို့တွေမရတဲ့သူဆိုတာတယောက်မှရှိမှာမဟုတ်ခလေးလူကြီးအားလုံးအလွတ်ရတယ်နော်ဒီတော့ကျွန်တော်တို့နော်နမတ်တွေဖတ်တဲ့အခါမှာလည်းပဲဒီစူရာတွေကအမြဲတမ်းလို့ကျွန်တော်တို့ရဲ့နဖီလ်နမတ်တွေဆွန်နတ်နမတ်တွေမှာလည်းပဲများသောအားဖြင့်တွဲဖတ်ဖြစ်တဲ့စူရာတွေဖြစ်တယ်နော်ဒီပြင်ဒီစူရာကကျွန်တော်မြတ်ကုရ်အာန်မှာအတူတောင်းဆုံးစူရာတစ်ပုဒ်လည်းပဲဖြစ်တယ်။နော်အင်ဒါမကိုပဲတူတောင်းတဲ့အာယတ်အဖြစ်လည်းပဲ3အာယတ်ပဲရှိတယ်။နော်စာလိုင်းအဖြစ်လည်းပဲတစ်လိုင်းပဲတစ်ချောင်းနေပဲရှိတယ်။ဒါတော့ဒီစူရာတွေကကျွန်တော်တို့အမြဲတစေဖတ်နေတဲ့စူရာတွေဆိုတော့ဒီစူရာတွေရဲ့အတိတ်ပဲအလိုသဘောကိုသိသွားမယ်ဆိုရင်ကျွန်တော်တို့ဒီစူရာတွေကိုဖတ်တဲ့နေရာမှာတီလာဝတ်လုပ်တဲ့နေရာမှာပို့ပြီးတော့အနှစ်သာရရှိသွားလိမ့်မယ်။အဲ့ဒီအတွက်ကြောင့်မို့လို့ကျွန်တော်ဒီနေ့အစီအစဉ်မှာစူရာကောက်ဆာရဲ့တဖ်ဆီရ်ကိုတင်ပြသွားမှာဖြစ်ပါတယ်။ဒါတော့ဒီစူရာနဲ့ပတ်သက်ပြီးပင်မှာကြခဲ့တာလေတဖ်ဆီရ်ပညာရှင်အများစုကတင်ပြတယ်ဒီစူရာကမက္ကာမှာကြခဲ့တာတချို့တဖ်ဆီရ်ပညာရှင်တွေကလည်းပဲတင်ပြတယ်ဒီစူရာကမဒီနာမှာကြခဲ့တာ။နော်ဒါနဲ့ပတ်သက်ပြီးတဖ်ဆီရ်ပညာရှင်တချို့ကဒီလိုသုံးသပ်တယ်ဒီစူရာကမက္ကာမှာတစ်ချိန်ကြခဲ့တယ်လို့မဒီနာမှာလည်းပဲတစ်ချိန်ကြခဲ့ဘာကြောင့်ဒီစူရာကိုအလရှိမတ်သခင်ခြာပြီးခဲ့ရတာလဲဘာကြောင့်ခြာပြီးခဲ့ရတာလဲဆိုရင်တမန်တော်မြတ်ကြီးဆလလာဟူအလိုင်ဟ်စလမ်ကတားတော်ကွယ်လွန်တဲ့အခါမှာနော်မက္ကာမှာရှိတဲ့မုရှရစ်တွေကအင်တန်ဝမ်းသာကြတယ်နော်အင်တန်မကိုပဲသူတို့ပျော်ရွှင်ကြတယ်သူတို့ဒီလိုပြောကြတယ်တမန်တော်မြတ်ဆလောက်ဆမ်စီမှာဘာမျိုးဆက်မှမရှိတော့နော်တမန်တော်တနည်းမရှိတော့ရင်တမန်တော်နာမည်ကိုတမယ်သားသမီးဆိုတာလောကမှာရှိတော့မှမဟုတ်ဘူးဆိုပြီးသူတို့အဲ့ဒီလိုပြောကြနော်ဒီတော့တမန်တော်ရဲ့သားတော်တွေကနော်နဗူဝတ်ရပြီးတဲ့နောက်ပိုင်းမှာမက္ကာရှိမြို့တော်မှာတယောက်ကွယ်လွန်ခဲ့တယ်နော်ဟီဂျရတ်လုပ်ပြီးနောက်ပိုင်းမှာမဒီနာရှိမြို့တော်မှာတယောက်ကွယ်လွန်ခဲ့တယ်အဲ့ဒီအတွက်ကြောင့်မလို့တဖ်ဆီရ်ပညာရှင်တွေကတင်ပြတယ်မက္ကာရှိမြို့တော်မှာသားတော်တစ်ပါးကွယ်လွန်တဲ့အချိန်မှာလည်းပဲမက္ကာမှာရှိတဲ့မုရှရစ်တွေဟာပျော်ရွှင်ခဲ့ကြတယ်နော်သူတို့တွေဟာအင်တမကိုပဲနော်ဝေဖန်ရေးတွေလုပ်ခဲ့ကြတယ်အဲ့ဒီအပေါ်မှာအလရှိမတ်သခင်ဟာဒီစူရာကိုပထမအချိန်ချပေးလိုက်နော်မဒီနာမှာတခါတမန်တော်မြတ်ကြီးဆလောက်ဆမ်ကနောက်ထပ်သားတစ်ပါးကွယ်လွန်တော့လည်းပဲမက္ကာမှာရှိတဲ့မုရှရစ်တွေအဲ့ဒီအတိုင်းပဲဝေဖန်မှုတွေလုပ်ကြတော့အလရှိမတ်သခင်ကဒီစူရာကိုမဒီနာမှာလည်းပဲနောက်ထပ်တစ်ကြိမ်ချပေးခဲ့တယ်ဆိုပြီးတော့တဖ်ဆီရ်ပညာရှင်တွေကတင်ပြဒါတော့ဒီစူရာကိုမရှင်းပြခင်တမန်တော်မြတ်ကြီးဆလလာဟူအလိုင်ဟ်စလမ်ကနော်သားသမီးတွေရဲ့အကြောင်းကိုကျွန်တော်အရင်ဦးဆုံးတင်ပြပါတမန်တော်မြတ်ကြီးဆလလာဟူအလိုင်ဟ်စလမ်တတ်တော်25နှစ်မှာနေကာဖြစ်ခဲ့တယ်အိမ်အောင်ကြခဲ့တယ်ဘသူနဲ့လဲဟာဇတ်ခတီဂျာရဒီအလ္လာဟူတာလာအနာတခင်မကြီးနဲ့ဒီတော့တမန်တော်မြတ်ကြီးဆလောက်ဆမ်ကသားသမီးတွေကခတီဂျာတခင်မကြီးနဲ့ထွန်းကားခဲ့တာနော်ခတီဂျာတခင်မကြီးနဲ့အဆိုးအများစုအရာတော့သားသမီး6ပါးထွန်းကားခဲ့တယ်နော်တမန်တော်ရဲ့ကျန်တဲ့ဇနီးတွေနဲ့သားသမီးမထွန်းကားခဲ့ဘူးနောက်ဆုံးမှာတော့ဒီမာရီယာကစ်တီယာတခင်မဆိုတာနော်အဲ့ဒီတခင်မနဲ့တော့တမန်တော်မြတ်ဆလောက်ဆမ်သားတော်လေးတစ်ပါးထပ်ပြီးတော့ထွန်းကားခဲ့လိစာအတဲမိတ်ဆွေညီနောင်များခင်များနော်ဒီတော့တမန်တော်မြတ်ကြီးဆလလာဟူအလိုင်ဟ်စလမ်ခဒီဂျာတခင်မကြီးနဲ့အိမ်အောင်ကြပြီးသွားတဲ့နောက်နော်ပထမဦးဆုံးသားလေးတစ်ယောက်မွေးတယ်အဲ့ဒီသားလေးရဲ့နာမည်ကိုကာဆင်ဆိုပြီးနာမည်ပေးလိုက်အဲ့ဒီအတွက်ကြောင့်မလို့မက္ကာမှာရှိတဲ့သူတွေကတမန်တော်ကိုအဘူလ်ကာဆင်ရဲ့အဖေဆိုပြီးတော့ခေါ်ကြတမန်တော်မြတ်ဆလောက်ဆမ်ရဲ့နာမည်ကိုလည်းပဲအဘူလ်ကာဆင်ဆိုပြီးတော့နော်တွင်ခဲ့တယ်ဒီသားလေးရဲ့အကြောင်းကံနဲ့နော်ဒီတော့ဒီသားလေးကအသက်2နှစ်ဝန်းကျင်မှာပဲနော်ဒီနို့တော်မှမပြတ်သေးဘူးနော်စပြီးလမ်းဆန်းလျှောက်တုံးပဲရှိသေးတယ်အဲ့ဒီအရွယ်မှာပဲဒီသားငယ်လေးခွေလွန်သွားတယ်အလာမိတ်ခံသွားတယ်တမန်တော်ဆလောက်ဆမ်ကိုခဒီဂျာတခင်မကြီးကိုတော်တော်ချီးကွဲခဲ့တယ်အဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလောက်ဆမ်ဒုတိယမြောက်သားသမီးအဖြစ်နဲ့နော်တမန်တော်ရဲ့အသက်30အရွယ်မှာနော်ဇိုင်နပ်တခင်မကိုဖွားမြင်ခဲ့တယ်သမီးလေးတယောက်မွေးတာပေါ့အဲ့ဒီသမီးလေးကိုဇိုင်နပ်ဆိုပြီးတော့နာမည်ပေးလိုက်တယ်အဲ့ဒါတမန်တော်မြတ်ကြီးဆလောက်ဆမ်ရဲ့သက်တော်30အရွယ်မှာနော်ဒီတခင်မကြီးကတော့နော်ကြီးလာတဲ့အခါမှာတမန်တော်မြတ်ဆလောက်ဆမ်ကနော်ဒီတခင်မဇိုင်နပ်တခင်မနဲ့မောင်နှမဝင်းခွဲပဲတော်ဆက်တဲ့ခဒီဂျာတခင်မရဲ့တူတော်မောင်တယောက်ဖြစ်တဲ့အဘူလ်အာစ်ရဒီအလ္လာဟူတာလာအန်ဟူတခင်နဲ့တမန်တော်နေကထိမ်းများပေးခဲ့တယ်နော်အဲ့ဒီလိုနဲ့ဟီဂျရတ်လုပ်တဲ့အချိန်မှာတော့
နော်ဇိုင်နပ်တခင်မပဲဟီဂျတ်လုပ်ခဲ့တဲ့အဘူလ်အာစ်ရဒီအလာဟူတာလာအန်ဟူတခင်ကမကာမှာကျန်ခဲ့အဲ့ဒီအခါကျတော့တမန်တော်မြတ်ကြီးဇိုင်နပ်တခင်မကဟီဂျတ်လုပ်ရင်းနဲ့နော်ဒီမုရှရစ်တွေကလမ်းမှာနော်ဒီလိုထောင်ချောက်တွေထားတယ်တွင်းနေတူးပြီးတော့အဲ့ဒီအပေါ်မှာမြေကိုပို့ထားတယ်နော်ထောင်ချောက်တွေပေါ့နင်းပြီးရင်ပြုတ်ကျသွားမယ်တခင်မကြီးကအဲ့ဒီအချိန်ကိုဝင်ကြီးနဲ့နော်ကိုဝင်ကြီးနဲ့အဲ့ဒီနေရာကိုနင်းမိသွားတယ်နင်းမိသွားတော့တော်တော်လေးဝေဒနာခံစားရတယ်အဲ့ဒီဝေဒနာကပဲနှစ်ရှည်လများစွာခံစားခဲ့ရပြီးတဲ့နောက်ဟီဂျရီ10ခုနှစ်မှာတခင်မကြီးဇိုင်နပ်တခင်မအလာရှိမတ်တခင်ရဲ့အမိကိုခံယူတော်မူသွားခဲ့တယ်ဒါတမန်တော်ရဲ့သမီးတော်အကြီးဆုံးနော်တမန်တော်ရဲ့ဒုတိယသမီးကရူကိုင်ယာတခင်မဖြစ်တယ်ဟာဇတ်ရူကိုင်ယာရဒီအလာဟူအန်နာတခင်မတမန်တော်ရဲ့တတ်တော်33နှစ်လောက်မှာရူကိုင်ယာတခင်မကြီးကိုဖွားမြင်ခဲ့နော်ရူကိုင်ယာတခင်မကြီးမွေးပြီးတိတ်မချဘူးနောက်ထပ်သမီးတော်တစ်ပါးထွန်းကားခဲ့တယ်အဲ့ဒီသမီးတော်ရဲ့နာမည်ဟာဇတ်အွမ်မေကုလ်ဆုမ်ရဒီအလာဟူတာလာအန်နာတခင်မဖြစ်ဒီတော့အဲ့ဒီသမီးတော်နှစ်ပါးကိုဘသူကလာတောင်းလဲဆိုတော့အဘူလဟပ်ကသားနှစ်ယောက်ကလာတောင်းတယ်အဲ့ဒီအချိန်တမန်တော်မြတ်ကြီးဆလောလ္လဟ်အလัยဟိဝါစလမ်နဗူဝတ်မရသေးဘူးနော်ဒီတော့တမန်တော်မြတ်ဆလောလ္လဟ်အလัยဟိဝါစလမ်သဘောတူခဲ့တဲ့အဘူလဟပ်ကသားဥတဘာနဲ့ဥတိုင်ဘာနော်တမန်တော်မြတ်ဆလောလ္လဟ်အလัยဟိဝါစလမ်သဘောတူခဲ့တယ်နီကာတော့လုပ်ပေးခဲ့ဒါပေမဲ့သမီးတွေကငယ်သေးတဲ့အပေါ်မှာအခမ်းမအပ်ပြီးသေးဘူးနော်ရုခ်ဆတီမဖြစ်သေးဘူးပေါ့နီကာပဲပြီးသေးတယ်အဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလောလ္လဟ်အလัยဟိဝါစလမ်နဗူဝတ်ရတဲ့အခါကျတော့နော်ဒီမက္ကာမှာရှိတဲ့မုရှရစ်တွေကကျင်ညာတယ်တမန်တော်သမီးတွေနဲ့နီကာလုပ်ထားတဲ့တမန်တော်ရဲ့တမတ်တွေနော်ဘသူကနော်တမန်တော်သမီးတွေကိုတလာပေးမလဲအဲ့ဒီလူကိုမက္ကာမှာရှိတဲ့ကြိုက်တဲ့မိန်းကလေးလက်ညှိုးထိုးအဲ့ဒီမိန်းကလေးနဲ့ရအောင်နီကာဖြစ်အောင်စီစဉ်ပေးမယ်အဲ့ဒီလိုကျင်ညာတော့နော်တမတ်အကြီးဆုံးဖြစ်တဲ့အဘူလ်အာစ်ကတော့လုံးဝဒါကိုပြင်းပြင်းထန်ထန်နော်သူတို့ကိုနော်ပြောဆိုလိုက်တယ်လုံးဝငါတော့နော်ငါရဲ့ဇနီးတွေကိုလုံးဝမကွာနိုင်ဘူးတလာမပေးနိုင်ဘူးနော်သူပေမဲ့လည်းပဲနော်ဒီအဘူလဟပ်ကသားနှစ်ယောက်ကတော့တမန်တော်ရဲ့သမီးတွေကိုတလာပေးလိုက်တယ်နော်အဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလောလ္လဟ်အလัยဟိဝါစလမ်ရဲ့ဒီသမီးနှစ်ယောက်ထဲကအကြီးဖြစ်တဲ့ရူကိုင်ယာတခင်မကိုအဲ့ဒီနောက်ပိုင်းမှာဘသူကလာတောင်းလဲဆိုတော့ဟာဇတ်ဥစမန်ဂနီရဒီအလာဟူတာလာအန်ဟူတခင်ကလာပြီးတော့တောင်းတယ်နော်ကျွန်တော်ဒီဝါကေယာတွေကိုလွန်ခဲ့တဲ့တပတ်လောက်ရင်ကကျွန်တော်ဟာဇတ်ခတီဂျာတခင်မကြီးရဲ့အကြောင်းတင်ပြတဲ့ဘယန်အစီအစဉ်မှာအသေးစိတ်တင်ပြထားတာရှိတယ်ဒီတော့ဟာဇတ်ဥစမန်ဂနီရဒီအလာဟူတာလာအန်ဟူတခင်ကလာတောင်းတယ်ဟာဇတ်ဥစမန်တခင်ကမျိုးရိုးအရာကိုအင်တမကိုပဲမြင်တယ်အင်တန်အရှက်သိက္ခာရှိတဲ့နော်အင်တန်ဂုဏ်ဒရက်ကြီးတဲ့သူတယောက်ဖြစ်တယ်နော်ဒီတိုင်းပဲဟာဇတ်ဥစမန်တခင်ကငွေကြီးအရာလည်းပဲအင်တန်ကျွေးဝါတဲ့သူတယောက်ဖြစ်တယ်နော်ဒီတော့ဟာဇတ်ဥစမန်တခင်နဲ့တမန်တော်မြတ်ကြီးဆလောလ္လဟ်အလัยဟိဝါစလမ်တဘောတူလိုက်တယ်ရူကိုင်ယာတခင်မနဲ့ဟာဇတ်ဥစမန်တခင်နဲ့နီကာဖြစ်သွားနီကာဖြစ်ပြီးတဲ့နောက်ပိုင်းမှာတမန်တော်မြတ်ဆလောလ္လဟ်အလัยဟိဝါစလမ်နော်ဒီဟဘရှာအီသီယိုးပီးယားဘက်ကိုပထမအတုပ်ဆွာဘာရီကိုဟီဂျရတ်လုပ်ဖို့လွတ်တော့ဟာဇတ်ဥစမန်တခင်ကိုရူကိုင်ယာတခင်မကြီးကိုဟီဂျရတ်လုပ်သွားတယ်တမန်တော်အမိရှိတယ်တမန်တော်လူတ်အလိုင်စလမ်ရဲ့နောက်ပိုင်းမှာမိသားစုလိုက်ဟီဂျရတ်လုပ်တာပထမဦးဆုံးပဲဥစမန်တခင်ရဲ့မိသားစုပဲအဲ့ဒီလိုနဲ့ဟဘရှာကိုပထမအကြိမ်လွတ်ဟီဂျရတ်လုပ်တယ်လုပ်ပြီးတဲ့နောက်ဟဘရှာရောက်ပြီးတော့နှစ်တချို့နေပြီးတော့တရင်တစ်ခုကြားရတယ်မက္ကာမှာတမန်တော်မြတ်ကြီးဆလောလ္လဟ်အလัยဟိဝါစလမ်ရဲ့ဒါဝတ်ကိုမက္ကာတစ်မြို့လုံးလက်ခံလိုက်ပြီးဆိုတော့ကောလာဟာလာတရင်ကြားရပြီးတော့နော်အဲ့ဒီတရင်ကြောင့်မက္ကာကိုပြန်လာလိုက်တယ်တကယ်မက္ကာအနာရောက်တော့တရင်ကမမှန်ဘူးမမှန်တဲ့အခါကျတော့နောက်တစ်ကြိမ်ဟဘရှာကိုပြန်ပြီးဟီဂျရတ်လုပ်တော့ဟီဂျရတ်ဘယ်နှကြိမ်ဖြစ်သွားပြီလဲနှစ်ကြိမ်ဖြစ်သွားပြီနော်အဲ့ဒီလိုနဲ့တမန်တော်မြတ်ဆလောလ္လဟ်အလัยဟိဝါစလမ်မဒီနာကိုဟီဂျရတ်လုပ်တဲ့အခါမှာလေနော်ဟာဇတ်ဥစမန်တခင်ကိုရူကိုင်ယာတခင်မကိုထပ်ပြီးတော့ပါလာတော့ဟာဇတ်ဥစမန်တခင်နဲ့ရူကိုင်ယာတခင်မရဲ့ဟီဂျရတ်ကစုစုပေါင်း3ကြိမ်ဖြစ်ခဲ့တယ်နော်ဒါကရူကိုင်ယာတခင်မနော်ရူကိုင်ယာတခင်မဘယ်တော့ကွယ်လွန်ခဲ့လဲဆိုရင်ကျွန်တော်မနေ့ကတင်ပြခဲ့တယ်ဘဒရ်စစ်ပွဲမှာတမန်တော်မြတ်ဆလောလ္လဟ်အလัยဟိဝါစလမ်ပြန်ပြီးတော့လာနေတဲ့အချိန်တစ်ဖက်မှာရူကိုင်ယာတခင်မကိုလည်းပဲတဖန်လုံနေခဲ့တယ်နော်ဘဒရ်စစ်ပွဲမှာသွားခင်နဲ့ကရူကိုင်ယာတခင်မတော်ချမ်းမကြီးမကောင်းအဲ့ဒီတော့ခင်ပွန်းဖြစ်တဲ့ဟာဇတ်ဥစမန်တခင်ကိုတမန်တော်မြတ်ဆလောလ္လဟ်အလัยဟိဝါစလမ်ထားခဲ့တယ်ဘဒရ်စစ်ပွဲကိုမခေါ်သွားခဲ့နော်ဒီဘက်ကဘဒရ်စစ်ပွဲအောင်နိုင်ကြောင်းတရင်ကြရတယ်ဒီဘက်မှာရူကိုင်ယာတခင်မကွယ်လွန်တဲ့အပေါ်မှာတဖန်လုံနေရတယ်တမန်တော်မြတ်ဆလောလ္လဟ်အလัยဟိဝါစလမ်မဒီနာကိုပြန်ရောက်လာတယ်အင်တန်ကြီးကွဲဝမ်းနေခဲ့ရတယ်နော်အဲ့ဒီလိုနဲ့ရူကိုင်ယာတခင်မကွယ်လွန်ပြီးတော့တမန်တော်မြတ်ကြီးဆလောလ္လဟ်အလัยဟိဝါစလမ်ကနောက်ထပ်သမီးတော်တစ်ပါးဖြစ်တဲ့အွမ်မေကုလ်ဆုမ်တခင်မနဲ့နော်ဟာဇတ်ဥစမန်ဂနီရဒီအလာဟူတာလာအန်ဟူတခင်ကိုထပ်ပြီးတော့လက်ဆက်ပေးခဲ့အားကြောင့်ဟာဇတ်ဥစမန်တခင်ကိုဇွန်နူရိုင်းလို့ခေါ်တယ်ဘာကြောင့်လဲနူရ်နှစ်ခုရဲ့ပိုင်ရှင်တမန်တော်မြတ်ကြီးဆလောလ္လဟ်အလัยဟိဝါစလမ်ရဲ့သမီးတော်နှစ်ပါးကိုရရှိခဲ့တဲ့အတွက်ဒါကသမီးတော်နော်အွမ်မေကုလ်ဆုမ်တခင်မအဲ့ဒီလိုနဲ့အဲ့ဒီနောက်ပိုင်းမှာနော်တမန်တော်မြတ်ဆလောလ္လဟ်အလัยဟိဝါစလမ်နဗူဝတ်ရပြီးတစ်နှစ်လောက်နေတော့
นอนทับบีตมีโรดบ้าพ่อมีเนอริตมีโรยนเมกาฟาติมาตะเคมาเพียดนอนดีโรฟาติมาตะเคมาโรอาลงตีเรฮัดอัลีรติอัลลอฮฺตาลาอนุตะเคเนเอนองจาเกดีโรตมันมาสลาวซัมซีมาเย็นตงตาอจีนอนตาการงเงเนกเวลงเกเรตาโรกาเซมปีเรขามาตมีจีเบลีบาสไตฟาร์มยังเกนอนตมีลีบาฟาร์มยังบีโรนอนนบุตยาบีเรนเอาไปมานอทัตตาโรลีเตียวทับีฟาร์มยังเนขติดาตะเคมาเนอริตาโรลีโกอับดุลลาห์สุบีโรนเมปีไลท์อริตาโรเลอริไตเมอิมตังเงยเรเชมาเบกเวลอนดวาร์อริตาโรกเวลอนเนเชมามุชิกเตกาวิบันตมุตเตตมันโนสีมามิวซะมชิบูตมันโนสีมาตาเตียวมาวัทงกาบูปีดวาบีนอนตมันมาสลาวซัมมชิโรอิบดุมานอนตมันโนโกตาโรมาโมบูอริซะกาลีเปียวโรนออัลลอฮฺชิมัตตะเกนดีสุราเกาซาร์กูชาปีไลเตสุบิโรตัฟซิปินาชิเนกาเต็มยานอตมันมาสลาวซัมมดีนากูยาวบิโรมาริยากิฟติยาตะเคมาเนนอนนิกาฟิเตอริยาเนตาโรอิบราฮิมสุเรนอตาโรตบากุทับีมุยเกตมันอิมดันเชเคเรอริตาโรเลเบอิมดันเงยเรเชมาเบกวยลอนดวาเกเรตมันมาสลาวซัมอินตามากูเบงูชุยเกเรดิซาเตมิซินีนาวมียาคิมยาဒီတော့တမန်တော်မြတ်ကြီးဆလလာဟူအလိုင်ဆမ်ကဒါသားတော်တွေနဲ့သမီးတော်တွေရဲ့အကြောင်းဖြစ်ဒီတော့နော်ခိုင်လုံနဲ့ထင်ရှားတဲ့တွေပဲတင်มาတော့သားတော်ကစုစုပေါင်း3ပါနော်သမီးတော်ကစုစုပေါင်း4ပါတမန်တော်မှာရှိခဲ့တယ်ထုံးကခဲ့တယ်ဆိုပြီးတော့တင်ပြတချို့အဆိုတွေမှာတော့နောက်ထပ်သားတော်တစ်ပါးနာမည်သွားဟီရတုမုတ်တယစ်ဆိုတဲ့သားတော်တစ်ပါးလေးပဲရှိခဲ့တယ်ဆိုပြီးတော့ခဒီဒါသခင်မနဲ့ရခဲ့တယ်သူလည်းပဲငငယ်ရွယ်မှာကွယ်လွန်ခဲ့တယ်ဆိုပြီးတော့လည်းပဲတင်ပြတယ်အဆိုတွေရှိတယ်ဒီစားအတဲမိတ်ဆွေညီနောင်များခင်များဒီတော့ဒီဆူရာမှာအလ္လာဟ်ရှိမတ်တခင်အမိတ်ရှိတယ်။နော်ဒီတော့ဒီဆူရာဘာကြောင့်ကြာရောက်ခဲ့တယ်ဆိုတာကိုကျွန်တော်တို့သိသွားပြီ။နော်ဒီဆူရာရဲ့အစမှာအလ္လာဟ်ရှိမတ်တခင်အမိတ်ရှိတယ်။အင်နာအာတွိနာကလ်ကောက်ဆာအဓိပ္ပာယ်ကဘာလဲဆိုတော့အင်နာနော်ဧကန်စစ်စစ်မုတ်ချငါအလ္လာဟ်ရှိမတ်တခင်ကတဲ့အတွိနာကအတင်တမန်တော်ကိုချင်းမြင့်ခဲ့တယ်။ဘာကိုချင်းမြင့်ခဲ့တာလဲကောက်ဆာကိုချင်းမြင့်ခဲ့တယ်။ဒီတော့နော်ဒီအာယတ်ရဲ့အဓိပ္ပာယ်ကငါအလ္လာဟ်ရှိမတ်တခင်ကအတင်တမန်တော်ကိုကောက်ဆာကိုချင်းမြင့်ခဲ့တယ်ဆိုတော့ကောက်ဆာဆိုတာဘာလဲကောက်ဆာဆိုတာဘာလဲနော်ကောက်ဆာနဲ့ပတ်သက်ပြီးတဖ်ဆီပညာရှင်တွေကအများကြီးသုံးသပ်တယ်အဲ့ဒီကသုံးသပ်ချက်တွေကိုကျွန်တော်တင်ပြမယ်နော်တချို့တဖ်ဆီပညာရှင်တွေကဒီလိုသုံးသပ်တယ်ကောက်ဆာဆိုတာကတဲ့ကသရာဆိုတဲ့အာရဘီစကားကနေလာတာနော်အရေးအတွက်အင်တာမကိုပဲများပြားခြင်းရဲ့အဓိပ္ပာယ်ကိုပေးတယ်နော်ဒီတော့နော်ဘာကြောင့်နော်ကောက်ဆာကိုချင်းမြင့်ခဲ့တယ်ဆိုတဲ့အလိုသဘောကဘာလဲကောက်ဆာဆိုတာဘာလဲဒါနဲ့ပတ်သက်ပြီးစကားလုံးကိုသုံးသပ်ပြီးတဖ်ဆီပညာရှင်တချို့ကဒီလိုတင်ပြတယ်နော်ကောက်ဆာဆိုတဲ့အဓိပ္ပာယ်ကနော်တမန်တော်ကိုအလ္လာဟ်ရှိမတ်တခင်ဒီလိုအွမ်မတ်ကိုချင်းမြင့်မယ်အဲ့ဒီအွမ်မတ်ဟာကျန်တဲ့နဗီပေါင်း1,400,000ရဲ့အွမ်မတ်ထပ်ပို့ပြီးတော့အရေးအတွက်အားဖြင့်များပြားတယ်ဆိုတဲ့အဓိပ္ပာယ်ကိုရတယ်နော်တကယ်လေးပဲတမန်တော်ရဲ့အွမ်မတ်ကအင်မတန်အရေးအတွက်များပြားတယ်နော်နဖန်ကေယာမတ်အင်မှာအလ္လာဟ်ရဲ့ရှိတော်မှောက်မှာဆက်လိုင်းနဲ့တန်းစီမယ်စัจဒီလောကမှာရှိတဲ့လူသားအလုံးတမန်တော်အာဒမ်အလိုင်စလမ်ကနေစပြီးကမ္ဘာလူသားတို့တရက်လုံးဟာနမတ်ဖတ်လို့ဆက်လိုင်းနဲ့တန်းစီတဲ့အခါမှာတဲ့ဆက်လိုင်းပေါင်းစုစုပေါင်းလိုင်းပေါင်း120တန်းစီမယ်အဲ့ဒီအခါမှာလိုင်းပေါင်း40ကကျန်တဲ့နဗီပေါင်း1,400,000ရဲ့အွမ်မတ်တွေနော်ကျန်တဲ့လိုင်းပေါင်း80ကတမန်တော်ဆလောဆမ်တပါးတဲ့ကအွမ်မတ်တွေဒီတော့တမန်တော်ရဲ့အွမ်မတ်ကအတိလောက်အရေးအတွက်များပြားတယ်ဒီတော့အင်တန်များပြားတဲ့အရေးအတွက်ကိုအလ္လာဟ်ရှိမတ်တခင်နော်အွမ်မတ်ကိုတမန်တော်မြတ်ကြီးဆလောဆမ်ကိုချင်းမြင့်မယ်ဆိုပြီးတော့နော်ဒါကောက်ဆာရဲ့အလိုသဘောတစ်မျိုးဖြစ်တယ်နော်နောက်ထပ်အလိုသဘောတစ်မျိုးကဘာလဲနော်နောက်ထပ်အလိုသဘောတစ်မျိုးကကောက်ဆာဆိုတာကနော်အင်တမကိုပဲနော်တမန်တော်ရဲ့သားစဉ်မြေးဆက်အင်တန်များပြားခြင်းနော်တမန်တော်ရဲ့နဆလ်အင်တန်ပြန့်ပွားခြင်းဒီသဘောလေးပဲအတိတ်ပဲရတမန်တော်ဆလောဆမ်ရဲ့မျိုးဆက်ကနော်သားတွေကတော့ငငယ်ရွယ်နဲ့ကွယ်လွန်ခဲ့တဲ့အပေါ်မှာသမီးဖြစ်တဲ့သမီးတွေထဲမှာလည်းပဲဖာတီမာတခင်မကနေပဲအဓိကမျိုးဆက်ကပြန့်သွားတယ်။သို့ပေမဲ့လည်းပဲအဲ့ဒီမျိုးဆက်ကဒီလောက်အထိပြန့်သွားတယ်တဲ့ဒီနေ့ကမ္ဘာပေါ်မှာဖာတီမာတခင်မကနေဆင်းလာတဲ့အဲ့ဒီမျိုးဆက်နော်ဒါဆယစ်ခန်ဒန်လို့ခေါ်တာပေါ့နော်ဒီမျိုးဆက်ကမ္ဘာပေါ်မှာအရေးအတွက်ပေါင်းမနေဘူးနော်နှစ်ပေါင်း1400ကျော်ရှိသွားပြီဒီမျိုးဆက်မတုံးသွားဘူးတနေ့တခြားပူလို့တောင်မှဘာဖြစ်နေတော့ပဲလေပြ
ပြန်နေတော့ပဲတမန်တော်ရဲ့ဆယစ်မျိုးနဲ့ဝင်နေဒီခန္ဓာတွေကတဏိတခြားပူလို့တော်မှာပြန်နေတော့ပဲနော်အဲ့ဒါကိုအလရှိမတ်တခင်ကောက်ဆာဆိုပြီးရင်းနှိုးတယ်လို့လည်းပဲတချို့တပ်စစ်တွေကတင်ပြတယ်ဆိုတော့ကမုရှရစ်တွေကပြောနေတယ်တမန်တော်ရဲ့သားတွေမရှိတော့တမန်တော်မျိုးဆက်မရှိဘူးလို့ပြောနေတယ်တကယ်တမန်တော်ရဲ့မျိုးဆက်ကဒီနေ့အချိန်အထိအင်တမကိုပဲများမြောင်စွာတမန်တော်ရဲ့မျိုးဆက်ပြန်နေတော့ပဲနော်ဒါကောက်ဆာရဲ့အလိုသဘောနောက်တစ်ခုတပ်စစ်ပညာရှင်တွေကတင်ပြတယ်နော်တမန်တော်ဆလောဆမ်ရဲ့ဟကီကီအော်လာတ်မဂျာဇီအော်လာတ်နှမျိုးရှိတယ်ဟကီကီအော်လာဆိုတာကတမန်တော်ရဲ့သမီးကနေမြည်ကနေမြစ်ကနေတီစသဖြင့်ဒါကတမန်တော်ရဲ့ဟကီကီအော်လာတ်တားစီမြေးဆက်အရင်းနေပေါ့နောက်တစ်ခုကမဂျာဇီအော်လာတ်ဆိုတာကတမန်တော်ရဲ့တားစီမြေးဆက်အရင်းတော့မဟုတ်သို့ပေမဲ့လည်းပဲတမန်တော်ယူဆောင်ခဲ့တဲ့သာသနာကိုကျွန်တော်တို့ဆက်လက်ပြီးတော့လက်ဆင့်ကမ်းပြီးယူခဲ့တဲ့ကျွန်တော်တို့တွေအားလုံးဟာတမန်တော်ရဲ့အီမာနီမဂျာဇီအော်လာတ်တွေပဲအီမန်အရာဆက်နွယ်တဲ့သားသမီးတွေပဲကျွန်တော်တို့အားလုံးလည်းပဲလေးစားအတမိတ်စိန်ကြီးနှောင်းများခင်များဒါကြောင့်မို့လို့လောကမှာနော်တမန်တော်မှာသားတော်မရှိခဲ့ဘူးသို့ပေမဲ့လည်းပဲတမန်တော်မဆလလောအလိုင်ဆမ်စီမှာတလုံးများပြားတဲ့အွမ်မတ်သားအရေးအတွက်ကြီးကတမန်တော်ရဲ့သားသမီးတွေပဲနေ့စဉ်နဲ့အမျှကျွန်တော်တို့ဟာတမန်တော်ရဲ့နာမည်ကိုတနေတယ်တမန်တော်ကိုကိုမိဘထက်တော်မှာပူပြီးချစ်နေကြတာပဲလောကမှာလူတစ်ယောက်ကကို့အဖေအမေနာမည်ကိုမတပြစ်လိုက်တဲ့ရက်ဆိုတာရှိကောင်းရှိမယ်သို့ပေမဲ့လည်းပဲအီမတ်ရှင်တယောက်တမန်တော်နာမည်မကင်ပြစ်တဲ့ရက်ဆိုတာဒီလိုရက်တစ်ရက်ရှိမှမဟုတ်ဘူးကျွန်တော်တို့အနည်းဆုံးအစစ်နော်နမတ်ဖတ်ရင်ပဲအတယဖန်အရှဟဒူအလ္လာအီလာဟ်အီလ္လာဟူဝအရှဟဒူအန်နမုဟမ္မဒန်အဘဒူဟူဝရဆူလူနော်တမန်တော်ရဲ့နာမတော်ပါတာပဲလေးစားအတမိတ်စိန်ကြီးနှောင်းများခင်များနော်ဒါကိုအလရှိမတ်တခင်ကကောက်ဆာဆိုပြီးကြီးညွှန်းတာလည်းပဲဖြစ်မယ်ဆိုပြီးတော့တချို့တဖ်ပညာရှင်တွေကတင်ပြတချို့ပညာရှင်တွေကဒီလိုတင်ပြတယ်ကောက်ဆာဆိုတာကစရတ်ကနေလာတာဒီရဲ့အလိုသဘောကဘာလဲဆိုရင်ကဘာပေါ်မှာတမန်တော်ရဲ့နာမတော်ကိုနော်အင်မတမကိုပဲအရေးအတွက်များမြောင်စွာခေါ်ဝေါ်သုံးဆွဲကင်တွယ်ခြင်းခံရမယ်ဆိုတဲ့အလိုသဘောဖြစ်တယ်နော်ဒီနေ့ကြောင့်ကျွန်တော်တို့ကြည့်လောကမှာနော်ကဘာဦးအစအနေလူသားတွေအများကြီးပေါ်ခဲ့တာပဲဒီနေ့လည်းပဲကဘာပေါ်မှာနော်ထိပ်သီးပုဂ္ဂိုလ်တွေရှိတယ်နော်ဘယ်ရဲ့သမရဘယ်ရဲ့ပညာရှင်ဘယ်နိုင်ငံဘလို့ပုဂ္ဂိုလ်သို့ပေမဲ့လည်းပဲကျွန်တော်တို့ကြည့်တမန်တော်ရဲ့နာမတော်လောက်ရွတ်ချင်းတချင်းခံရတဲ့ပုဂ္ဂိုလ်ကဘာတမိုင်းမှာနောက်တစ်ယောက်ဘယ်သူမှမရှိဘူးလေးစားအတမိတ်စိန်ကြီးနှောင်းများခင်များနော်ဒီတော့ကျွန်တော်တို့စဉ်းစားကြည့်နော်ကျွန်တော်တို့နော်အဇန်ဒမှာတမန်တော်ရဲ့နာမတော်ပါတယ်အရှဟဒူအလ္လာအီလာဟ်အီလ္လာပြီးတော့ရင်အရှဟဒူအန်နမုဟမ္မဒ်ရဆူလုလာတမန်တော်ရဲ့နာမည်ပါတယ်နော်ဒီတော့ကဘာကြီးမှာအဇန်ဒပြတ်သွားတဲ့မိနစ်ဆိုတာကဘာပေါ်မှာမရှိနော်ဒီနေ့ကျွန်တော်တို့နော်ထားပါတော့နော်မြချင်းကချင်ပြည်နယ်နဲ့နော်ကယားပြည်နယ်နဲ့မိနစ်ပိုင်းလေးကွာတယ်နော်အဲ့ဒီအောက်ကယားပြည်နယ်ရဲ့အောက်ထားပါတော့နော်စကိုင်းတိုင်းနဲ့မိနစ်ပိုင်းလေးကွာတယ်စကိုင်းတိုင်းနဲ့မန္တလေးကမိနစ်ပိုင်းလေးကွာတယ်နော်အဲ့ဒီကနေပြန်ပြီးတော့မန္တလေးနဲ့ရန်ကုန်ကပြန်မိနစ်ပိုင်းလေးကွာတယ်ရန်ကုန်နဲ့မွန်ပြည်နယ်ကပြန်ပြီးတော့မိနစ်ပိုင်းလေးကွာတယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းနဲ့ပြန်ပြီးတော့မိနစ်ပိုင်းလေးကွာတယ်ဒါတော့နော်ကျွန်တော်တို့ကြည့်ဒီတော့အာဇန်တန်ကတနေရာပြီးတနေရာမှာနော်ဒီနေရာမှာအာဇန်တန်ပြီးွားရင်နောက်တစ်နေရာမှာအာဇန်တန်ပြန်စပြီဒီနေရာမှာအာဇန်တန်ပြီးွားရင်နောက်တစ်နေရာမှာပြန်ပြီးအာဇန်တန်စဒီတော့အာဇန်တန်ကစက်တိုက်ဆိုသလိုဖြစ်နေတာဒီတော့မြန်မာနိုင်ငံမှာထားပါတော့အခုမြန်မာပြည်မှာအခုဖဂျတ်အချိန်ဝင်တယ်နော်တန်းစီပြီးတစ်မြို့မှာအာဇန်တန်နေတန်းစီပြီးဟင်းခဲ့ဒီတော့မြန်မာပြည်ရဲ့အာဇန်တန်နေဆုံးသွားပြီဆိုလို့ရှိရင်မြန်မာပြည်နဲ့နော်နိုင်ခွက်နောက်ကျတဲ့မြန်မာပြည်ရဲ့ဘေးချင်းကတိုင်းပြည်ထားပါတော့နော်ဘင်္ဂလားဒေ့ရှ်ဆိုပါတော့အဲ့ဒီမှာပြန်ပြီးအာဇန်တန်နေဆက်ပြီအဲ့ဒီကနေမြန်မာပြည်နဲ့တနာရီနောက်ကျတဲ့အိန္ဒိယဘက်အဲ့ဒီမှာပြန်ပြီးအာဇန်တန်နေဆက်ပြီအဲ့ဒီကနေမြန်မာပြည်နဲ့တနာရီခွဲလောက်နောက်ကျတဲ့ဟိုဘက်ချမ်ပိုင်စန်တို့ဘာတို့အဲ့ဒီကနေပြန်ပြီးအာဇန်တန်နေဆက်ပြီအဲ့ဒီကနေမြန်မာပြည်နဲ့2နာရီလောက်ပြန်နောက်ကျတဲ့အဲ့ဒီဘက်ဟိုဘက်ချမ်တိုင်းပြည်တွေဆိုလိုတာကနော်အာဇန်တန်ကကဘာကြီးမှာမရက်သွားဘူးနော်ဒီမှာဖဂျတ်ချိန်ပြီးဝိုင်းနောက်နိုင်ငံမှာဖဂျတ်ချိန်ပြန်လာပြီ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 နော်အဲ့ဒါကိုတွက်ချက်လိုက်တဲ့အခါမှာကဘာပေါ်မှာအာဇန်တန်ပြတ်သွားတဲ့အချိန်ဆိုတာမရှိဘူးနော်ကဘာကြီးမှာ24နာရီအတွင်းဒေတာတစ်ခုမဟုတ်တစ်ခုမှာတော့အာဇန်တန်ရှိနေတယ်ဒီတော့ကဘာပေါ်မှာတမန်တော်ဆလောဆမ်ကနာမတော်နော်ကဘာကြီးပေါ်မှာနော်ဒီနမတော်တတမှုဒီနမတော်ရဲ့အတန်နော်တတနေတာရက်တန့်သွားတယ်ဆိုတာမရှိဘူးလေးစားအတဲမိတ်စိန်ကြီးနောက်များခင်များအချက်ကောင်းပြီနော်ဒီတိုင်းပဲတမန်တော်မြတ်ကြီးဆလလာဟူအလိုင်ဆမ်ကနာမည်က
Muhammad sallallahu alaihi wasallam ဒီတော့တမန်တော်ရဲ့နာမည်လောက်ကဘာပေါ်မှာရှိတဲ့လူသားတွေလိုက်ထားတာနောက်နာမည်တစ်ခုမရှိကဘာပေါ်မှာနောက်ထပ်ကြော်သောတဲ့နော်သူတွေရှိခဲ့တယ်သို့ပေမဲ့လည်းပဲသူတို့နာမည်တွေကိုဘယ်သူမှအလောက်အသေးအတန်လိုက်ထားတာမရှိဘူးဒီနေ့တမန်တော်မြတ်ကြီးဆလလာဟူအလိုင်စလမ်ရဲ့နာမတော်မုဟမ္မဒ်ဆိုတဲ့နာမတော်ကိုနော်ကျွန်တော်တို့တွေအားလုံးဒီနေ့ကျွန်တော်တို့ကိုယ်တိုင်လည်းပဲကျွန်တော်တို့နာမည်ပါလေနော်ထားပါတော့ကျွန်တော်နာမည်နူရုလာဆိုရင်နူရုလာပဲမဟုတ်မုဟမ္မဒ်နူရုလာနော်လူတစ်ယောက်နာမည်ဟာရွန်မိုဟမ္မဒ်ဟာရွန်လူတစ်ယောက်နာမည်မူဆာမိုဟမ္မဒ်မူဆာလူတိုင်းကကိုယ်နာမည်ရဲ့အီမန်ရှင်တိုင်းကကိုယ်နာမည်ရဲ့အရှိမမုဟမ္မဒ်ဆိုတဲ့နာမည်ကိုတွေးထားတော့ကဘာပေါ်မှာအထားအခံရဆုံးသောနာမည်ပဲနာမည်လေမုဟမ္မဒ်ဆိုတဲ့နာမည်ပဲနောက်နာမည်တစ်ခုမရှိဘူးလေးစားအတမိတ်စိတ်နေနောက်များခင်များဒီတိုင်းပဲလောကမှာနော်ဒူအာအယအဆုံးသောပုဂ္ဂိုလ်လည်းပဲဘာလို့လဲမုဟမ္မဒ်ဆလလာဟူအလိုင်ဝါဆလမ်တမန်မြတ်ကြီးဆလလာဟူအလိုင်ဝါဆလမ်ပဲဘာကြောင့်လဲလောကမှာတခြားသူတွေလည်းရှိတာပဲနော်တခြားသူတွေရဲ့နာမည်ကိုကိုင်ရင်ဘယ်သူမှဒူအာနဲ့တွေးပြီးတော့မကိုင်ဘယ်သူမှဒူအာနဲ့တွေးပြီးတော့မကိုင်တမန်တော်ရဲ့နာမတော်ကိုကင်လိုက်ပြီဆိုတာနဲ့မုဟမ္မဒ်ဆိုပြီးကင်လိုက်တာနဲ့အနောက်မှာဆလလာဟူအလိုင်ဝါဆလမ်တွေးပြီးပါပြီးသားအတိတ်ပဲပါလေအလ္လာဟ်ကိုရောမြတ်ကြီးဆလောလ္လဟ်အလိုင်ဝါဆလမ်ရဲ့အပေါ်မှာဒရုဒ်တေဆလာမတ်တေချပေးတနာတော်မူပါနော်လောကမှာဘု து နာမည်ပဲကင်ဒူအာနဲ့တွေးပြီးမကင်တမန်တော်နာမည်ကင်လိုက်တာနဲ့ဒူအာနဲ့တွေးပြီးတော့ကင်တယ်ဒါတမန်တော်ကိုပေးထားတယ်အလ္လာဟ်ရှိမတ်တခင်ချီးမြှင့်ထားတယ်အစ္စတ်ဂုဏ်သိက္ခာအဆင့်အတန်းပဲလေးစားအတဲမိတ်စစ်ဒါကဘာပေါ်မှာတမန်တော်ဆလောလ္လဟ်အလိုင်ဝါဆလမ်ကလွဲပြီးနောက်ဘု து မှမရထားဘူးဒါကြောင့်နော်ကဘာလူသားတို့တရက်လုံးရဲ့ခေါင်းဆောင်ဖြစ်တဲ့ကဘာလူသားတို့တရက်လုံးမှာနော်အထွတ်မြတ်ဆုံးသောပုဂ္ဂိုလ်တမန်တော်မြတ်ကြီးဆလလာဟူအလိုင်ဝါဆလမ်ကိုနော်အလ္လာဟ်ရှိမတ်တခင်နော်ချီးမြှင့်ထားတယ်နော်ဂုဏ်သိက္ခာပဲဒါကြောင့်မုရှရစ်တွေကလှောင်နေတယ်တမန်တော်မှာသားတွေမရှိလို့တမန်တော်ရဲ့မျိုးဆက်မရှိတော့ပါဘူးကွာသို့ပေမဲ့လည်းပဲသားတွေရှိခဲ့တဲ့နော်သားတွေရှိခဲ့တဲ့သူတွေသားတွေဘလောက်ပဲရှိနော်သူတို့ရဲ့နာမည်လောကကြီးမှာအဲ့ဒီလောက်မကြံခဲ့ဘူးဥမာဖြစ်တမန်တော်ဆလောလ္လဟ်အလိုင်ဝါဆလမ်ကိုအဲ့ဒီလိုလှောင်ပြီးပြောတဲ့သူကဘာလို့လဲအဘူလဟပ်မှာသားတွေအများကြီးရှိခဲ့တယ်သို့ပေမဲ့လည်းပဲနော်အဘူလဟပ်ရဲ့မျိုးဆက်ဆိုပြီးလောကမှာဒီနေ့ရှိလားဘယ်သူဂုံယူပြီးပြောလဲငါအဘူလဟပ်ရဲ့မျိုးဆက်ပါပြောမဲ့သူမရှိဘူးအဘူလဟပ်ရဲ့နာမည်ကင်လိုက်ရင်ယွန်ပြီးတော့ကင်ကြအဘူဂျဟလ်မှာသားတွေရှိခဲ့တယ်ဒီနေ့အဘူဂျဟလ်ရဲ့မျိုးဆက်ဆိုပြီးပြောတဲ့သူလောကမှာတယောက်မှမရှိဘူးအဘူဂျဟလ်ရဲ့နာမည်ကင်ရင်ယွန်ပြီးတော့ကင်ကြတယ်နာမည်လောကမှာတမန်တော်မြတ်ကြီးဆလလာဟူအလိုင်ဝါဆလမ်ရဲ့မျိုးဆက်ဖြစ်ခြင်းလွန်အားကြီးတဲ့သူတွေနော်အားလုံးပဲအီမန်ရှင်တိုင်းပဲလေးစားအတဲမိတ်ဆွေနေနောက်များခင်များနော်ဒီတော့နော်တမန်တော်ဆလောလ္လဟ်ဆမ်ကိုအလ္လာဟ်ရှိမတ်တခင်ပေးထားတဲ့ဂုဏ်သိက္ခာအစ္စတ်နော်ဘလောက်တောင်မှကြီးကျယ်နော်ဒီတိုင်းပဲလောကမှာနော်ဒီကဘရီရှိတာပေါ့နော်တခြားနော်ပုဂ္ဂိုလ်တွေရဲ့ဂူဗိမ္မာန်တွေလည်းပဲရှိတယ်ဒါမဲ့နော်လောကမှာတမန်တော်မြတ်ကြီးဆလောလ္လဟ်ဆမ်ရဲ့ရောဇာတော်လောက်လူတွေလာတာစီကားတဲ့ရောဇာကဘနောက်ထပ်လောကမှာနောက်တနေရာမှာတက်ပြီးတော့မရှိနော်ဘေးနေရာမှာမှထပ်ပြီးတော့မရှိနော်တမန်တော်မြတ်ကြီးဆလောလ္လဟ်ဆမ်ရဲ့ရောဇာတော်မဒီနာရွှေမြို့တော်မှာရှိတယ်နော်ဆောဒီအစိုးရသာမကန့်သက်ထားဘူးဆိုလို့ရှိရင်အဲ့ဒီမှာ24နာရီမှာလူပြတ်သွားဖို့မရှိ24နာရီမှာလူပြတ်သွားတဲ့အချိန်ဆိုတာ10မိနစ်10စက္ကန့်ရှိမှမဟုတ်ဘူးအစိုးရဘက်ကနေနော်သူတို့ပလီရဲ့ဘက်ကနေဒါနော်အချိန်သတ်မှတ်ပြီးနော်ဒီချိန်ကနေဒီချိန်ပိတ်တယ်ဒါမျိုးသာရှိလို့ဖြစ်ကောင်းဖြစ်လိမ့်မယ်ကျန်တဲ့ဖွင့်ထားတဲ့အချိန်ကတော့လူပြတ်သွားတယ်ဆိုတာတုံးစံမရှိဘူးတစ်နှစ်တာလုံး365ရက်လုံး24နာရီလုံးရောင်စာရဲ့အရှိန်မှာလူပြတ်သွားစရာအကြောင်းမရှိဘူးလေးစားအတဲမိတ်ဆွေနေနောက်များခင်များနော်ဒါဟာနော်ကောက်ဆာရဲ့အလိုသဘောပဲဆိုပြီးသဆုကျော်စစ်ကျင်ညာချင်းတွေကတင်ပြအချက်ကောက်ဆာနဲ့ပတ်သက်ပြီးအကျော်ကြားဆုံးအဆူကတော့ဗာလဲဆိုရင်ကျွန်တော်တို့အားလုံးသိကြတဲ့အဆူပဲကောက်ဆာဆိုတာနဖန်ဟရှာကွင်းပြင်မှာရှိတဲ့ရီခံနော်ဒါနဲ့ပတ်သက်ပြီးလည်းပဲသဆုပညာရှင်တွေကတင်ပြတယ်ကောက်ဆာနှစ်ခုရှိတယ်တစ်ခုကနေဟရီကောက်ဆာနောက်တစ်ခုကဟောက်ဇီကောက်ဆာနေဟရီကောက်ဆာဆိုတာကနော်ကောက်ဆာနာမည်နဲ့မြစ်ချောင်းလေးပေါ့အဲ့ဒါကိုနေဟရီကောက်ဆာလို့ခေါ်အဲ့ဒါကဘယ်မှာရှိတာလဲဆိုတော့ဂျန်နတ်မှာရှိတာနော်အဲ့ဒီဂျန်နတ်ကအဲ့ဒီမြစ်ချောင်းကိုပဲနော်တွေ့တန်းပြီးတော့အဲ့ဒီရေကိုတွေ့တန်းပြီးနော်ဟရှာကွင်းပြင်မှာရေကန်တစ်ခုလုပ်ပေးထားတယ်အဲ့ဒီရေကန်ကိုဘာလို့ခေါ်လဲဟောက်ဇီကောက်ဆာဆိုပြီးတော့ခေါ်တယ်လေးစားအတဲမိတ်ဆွေညီနောင်များခင်များကောက်ဆာရေကန်ဆိုပြီးတော့ခေါ်တမန်တော်မြတ်ကြီးဆလလာဟူအလိုင်ဝါဆလမ်အမိန့်ရှိတယ်နော်ငါကူတော့မေရာခရီးမှာဂျန်နတ်ကိုရောက်တော့
နော်ဂျနတ်မှာအင်တမကိုပဲလှပါတဲ့မြေချောင်းတစ်ခုကိုတွေ့တယ်အဲ့ဒီမြေချောင်းရဲ့ပတ်လည်မှာပလေးတွေနော်စီတန်းထားတယ်အဲ့ဒီမြေချောင်းရဲ့အောက်မှာရှိတဲ့မြေကြီးရဲ့အမွှေးရနံကနော်အမွှေးနံသားတွေထပ်တောင်ပို့ပြီးတော့မွှေးကြိုင်တယ်နော်အဲ့ဒီမြေချောင်းမှာရှိတဲ့ရေကအင်တမကိုပဲအရသာရှိလွန်းနဲ့ချုံမြလွန်းနဲ့နော်အဲ့ဒီမြေချောင်းအဲ့ဒါကဒါကောက်ဆာလို့အမည်ရတဲ့မြေချောင်းနော်အဲ့ဒီကနေရေကိုတွေ့တန်းပြီးဘယ်မှာရေကန်တစ်ခုလုပ်ပေးထားမလဲဟာရှာကွင်းပြင်မှာရေကန်တစ်ခုလုပ်ပေးထားဒါနဲ့ပတ်သက်ပြီးနော်ဘူခါရီကျမ်းမှာကောမွတ်စလင်ကျမ်းမှာကောဟာဇတ်အဘူဘကာဆစ်ဒီကရဒီအလာဟူတာလာအန်ဟူတခင်ဟာဇတ်ဥမာရဒီအလာဟူတာလာအန်ဟူတခင်တို့ရဲ့အဆိုတွေနော်ရီဝါယတ်တွေအင်တန်ခိုင်လုံလာရှိထားတယ်ရီဝါယတ်တွေကတော့အများကြီးပဲအဲ့ဒီတွေကနေတစ်ခုတင်ပြရမယ်ဆိုရင်တမန်တော်မြတ်ကြီးဆလလာဟူအလိုင်ဆမ်အမိတ်ရှိတယ်နော်ငါကိုရောရဲ့ရေကန်နော်ငါကိုရောရဲ့ရေကန်ကတဲ့နော်ရေကန်ရဲ့အလျားနဲ့အနံတစ်ခုတစ်ခုကတလောက်အကွာဝေးရှိတယ်တဲ့ဘလောက်အကွာဝေးလဲဆိုလို့ရှင်နော်ပါလက်စတိုင်းနိုင်ငံမှာရှိတဲ့အီလာဆိုတဲ့မြို့ကနေပြီးတော့ယမန်နိုင်ငံမှာရှိတဲ့အဒနယ်ဆိုတဲ့မြို့အဲ့ဒီမြို့ရဲ့အကွာဝေးလောက်ကိုအဲ့ဒီရေကန်ရဲ့အလျားတစ်ဖက်ကအဲ့ဒီလောက်ကြီးတယ်နော်ဒီဟာဒီစ်ကိုရှင်းနေတဲ့ပညာရှင်တွေကတင်ပြတယ်ကောက်ဆတ်ရေကန်ကအဝိုင်းမဟုတ်သူက၄တောက်ပုံစံမျိုးနော်ဒီတော့သူ့ရဲ့အလျားတစ်ခုကအဲ့ဒီယမန်နိုင်ငံကအဒနယ်ဆိုတဲ့မြို့ကနေပါလက်စတိုင်းနိုင်ငံကအီလာဆိုတဲ့မြို့ထိကြီးတယ်တချို့တွေဝိုင်းတင်မှာတလောက်လာရှိတယ်နော်တလတာခရီးလောက်ရှိတယ်တဲ့အဲ့ဒီရေကန်ရဲ့နော်အကျယ်ကပဲနော်ဒီအလျားကပဲတလတာခရီးလောက်ရှိတယ်နော်ဒီတော့အဲ့ဒီရေကန်ရဲ့ရေကားတဲ့ရေခဲထက်တောင်မှာပို့ပြီးတော့နော်ဖွေးတယ်အဲ့ဒီရေကန်ရဲ့ရေရဲ့အရသာကားတဲ့နော်နုနဲ့ပြားရည်နဲ့ရောထားတဲ့ရေအရသာထက်တောင်မှာပို့ပြီးတော့ချုံမြတယ်နော်ပို့ပြီးတော့ချုံမြတယ်အဲ့ဒီရေကန်ရဲ့ပတ်လည်မှာရေခွက်တွေရှိမယ်နော်အဲ့ဒီရေခွက်တွေကတဲ့မိုးကောင်းကင်မှာရှိတဲ့ကြေတွေထက်ကိုပို့ပြီးတော့များလိမ့်မယ်ကြေတာယာတွေထက်ကိုပို့ပြီးတော့များလိမ့်မယ်ဒါနဲ့ပတ်သက်ပြီးဟာဒီပညာရှင်တွေကတင်ပြတယ်နော်ကျွန်တော်တို့တချို့ဒီလိုဆိုကြတယ်ပေါ့နော်နော်အဲ့ဒီရေကန်ကရေကိုတမန်တော်မြတ်ဆလောဆာမိမိလက်တော်နဲ့ကိုယ်တိုင်တိုက်ကျွေးမှာနော်လက်တော်နဲ့ကိုယ်တိုင်တိုက်ကျွေးမယ်လို့တော့ဟာဒီစ်မှာမပါဘူးတဲ့အဲ့ဒီရေကန်ကရေတောက်သုံးရမယ်အဲ့ဒီလိုပဲပါတယ်တမန်တော်တိုက်မယ်သို့ပေမဲ့လည်းတမန်တော်လက်နဲ့တိုက်မယ်ဆိုတဲ့နော်စကားလုံးမျိုးတော့ဟာဒီစ်ဆုံးမှာမပါဘူးဒီလိုအဲ့ဒီရေကန်ရဲ့အနားမှာတမန်တော်မြတ်ဆလောဆာမရှိမယ်တမန်တော်ရဲ့အွမ်မတ်တူအွမ်မတ်သားတွေကိုခေါ်ပြီးအဲ့ဒီရေကန်ရေကိုတမန်တော်မြတ်ကြီးဆလောဆာတိုက်မယ်နော်ဒီတော့တမန်တော်ဆလောဆမ်အမိတ်ရှိတယ်နော်တခြားအွမ်မတ်တူအွမ်မတ်သားတွေကိုတမန်တော်မတိုက်ဘူးဘု து ပဲတိုက်ပါလေတမန်တော်ရဲ့အွမ်မတ်တူအွမ်မတ်သားတွေအတွက်ပဲနော်တခြားအွမ်မတ်တူအွမ်မတ်သားတွေအတွက်မဟုတ်ဘူးနော်အဲ့ဒီခါကျတော့ဆွာဘာတွေကရှောက်ထားတယ်ကိုရောအွမ်မတ်တူအွမ်မတ်သားတွေကိုကိုရောဘလို့လို့မှတ်မိပါလေထားပါတော့အခုကျွန်တော်တို့ဆိုရင်တမန်တော်အရှိသွားရင်တမန်တော်ဘလို့လို့နော်ဒါကငါရဲ့အွမ်မတ်တူအွမ်မတ်သားပါလို့တမန်တော်မှတ်မိမလဲနော်တမန်တော်ကျွန်တော်တို့လည်းမမြင်ဘူးကျွန်တော်တို့လည်းပဲတမန်တော်မြတ်ကြီးဆလောဆမ်မမြင်ဘူးကျွန်တော်တို့ကတော့သိမှာပေါ့နဖတ်ကီယာမတ်နေ့မှာတမန်တော်မြတ်ကြီးဆလောဆမ်ကိုဒါပေမဲ့တမန်တော်မြတ်ဆလောဆမ်ကကျွန်တော်တို့ကိုသိပါမလားဒါကအွမ်မတ်ဆိုတာနော်သိပါမလားဒါနဲ့ပတ်သက်ပြီးဆွာဘာတွေကမိမြန်းတော့တမန်တော်မြတ်ဆလောဆမ်မိရှိတယ်ငါကိုတော့သိငါအွမ်မတ်တူအွမ်မတ်သားတွေစီမှာဝူဇူရဲ့လက္ခဏာတွေပါလိမ့်မယ်နော်သူတို့ဝူဇူလောက်ထားတဲ့နော်အစိတ်ပိုင်းတွေဟာကီယာမတ်နေ့မှာဖွီးစွန့်နေလိမ့်မယ်နော်အဲ့ဒါကိုကြည့်ပြီးတော့ဒါဟာငါအွမ်မတ်တူအွမ်မတ်သားဆိုတာငါကိုတော့တန်းသိလိမ့်မယ်အဲ့ဒီအချက်နဲ့ငါကိုတော့ခွဲမယ်ဒါဟာငါအွမ်မတ်တူအွမ်မတ်သားတွေဆိုပြီးတော့ငါကိုတော့သူတို့ကိုနော်ခေါ်ပြီးတော့ဒီရေကန်ကရေကိုတိုက်ကျွေးတော်မှုမယ်လေးစားအတဲမိတ်ဆွေကြီးနောက်များခင်များနော်ဒါဟာနော်ဟာဒီစ်တော်မှာလာရှိထားတဲ့ကောက်ဆတ်ရေကန်နဲ့ပတ်သက်ပြီးဖြစ်တယ်နော်ဒီတော့အဲ့ဒီရေကန်ကရေကိုတောက်လိုက်ပြီးဆိုလို့ရှိရင်သူဟာဂျန်နတ်ထဲဝင်ရတဲ့အချိန်ထိနောက်ထပ်ရေထပ်ပြီးတော့စာတော့မှမဟုတ်ဘူးเนาะဒီတော့အဲ့ဒီရေကကျွန်တော်တို့ဂျန်နတ်မှာလေးရှိတယ်ဒီရေကဂျန်နတ်ကချောင်းကနေပဲလာတာဂျန်နတ်မှာလေးပဲတောက်ကဒီတော့ပညာရှင်တွေကတင်ပြတယ်ဟာရှာကွင်းမြေမှာတော့ရီစာလို့ကောက်ဆတ်ရေကန်ကရေကိုတောက်ကတာဂျန်နတ်ထဲမှာတော့ရီစာလို့တောက်ရတာမဟုတ်ရေရဲ့အရသာကိုခံမှုအတွက်ကျွန်တော်တို့တောက်ရမှာတဲ့ဘာကြောင့်လဲဆိုရင်ဂျန်နတ်မှာကရီစာတယ်ဆိုတာရှိတော့မှမဟုတ်ဘူးဒီတော့ကျွန်တော်တို့တွေးကြည့်ကောက်ဆတ်ရေကန်ကရေကိုကျွန်တော်တို့နော်တောက်ရဖို့အင်တမကိုပဲလိုအပ်နော်အခုနွေရသည်ဆိုတော့ဒီအပိုင်းနဲ့ရန်ကုန်မှာပူတယ်နေ့လည်ခင်းနေကတော်တော်ပြင်းတယ်နော်အဲ့ဒီခါကျွန်တော်လန်တစ်ပတ်လောက်ပတ်ပြီးလာခဲ့ကြည့်ကျွန်တော်တို့နော်ရိုဇာနဲ့ဘယ်လောက်ကြီးစားနော်ဘယ်လောက်ကြီးစားမလဲနော်ဒီတော့စဉ်းစားကြည့်ကီယာမတ်နေ့မှာနော်ဒီလောက်နေလုံးတွေကကိုယ်ကောင်းတယ်နိနိကက်ကက်မှရှိနေတဲ့အချိန်
နော်ကျွန်တော်တို့ဘလောက်ထိပူပြင်းပြီးဘလောက်ထိရေစာလောင်မလဲနော်ဒီတော့ကောက်ဆာကရေကန်ကရေကိုတိုက်တောက်ခွင့်ရဖို့ကျွန်တော်တို့တော့မဖြစ်မနေလိုအပ်မှာပဲတော့ဟာဒီတော်တရားမှာဒီလိုလဲလာရှိထားတယ်နော်ဒီတော့နော်ဒီလိုကောက်ဆာရေကန်ရေကိုတောက်ဖို့ဆိုပြီးနော်ဆလောက်ဆမ်ကအွမ်မတ်တူအမတ်သားတွေတိုးချိတ်ပြီးသွားတော့တချို့